1368ခုနှစ်သတင်းကြွလိုက်ပြီကျော်တရက်2006ခုနှစ်အောက်တိုဘာပတ္တနာတတိပဌာန်းခုနှစ်ရက်တရားစခန်းကျင်းသုံးပွဲ၌ဟောကြားအပ်တော်သတင်းကြွတိုင်းမျက်ရည်ဝိုင်းတရားတော်သတင်းကြွတဲ့အချိန်ခါမှာတရားမရလို့မျက်ရည်ဝိုင်းရတဲ့ယဟန်တော်တစ်ပါးရဲ့ဘဝစကြောရန်တော်ကြည်ကြာအထုပ်ပုံတို့ကိုတူယူပွဲတံဝေကဆင်ញပွဲတို့ကိုရအောင်တရားတော်ဘုခေါ်ချနာကြမည်တရားတော်ကိုမဟောမီမနာမီမှာရှိဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိညာသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားကိုအလုံးနမောတတဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော်ကြရအောင်နမောတတရဟတောလူမင်းနတ်မင်းဇမမင်းတို့ဤဝစင်ကိုယောပူဇော်ထူးကိုခံတော်မူတိုက်ပါပေထသောရဟတော1500ကိလေသာမှဝေကွာတော်မူတတ်ပါပေထသောအရဟတော်စိတ်ခွေရ၌ပင်မကောင်းမှုကိုပြုတော်မမူရောတော်မမူကြံစည်တော်မမူတတ်ပါပေထသောအရဟတောကိလေသာမံသဘုံယံကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတောတန္တရာစေကန့်ကွက်တို့ကိုပယ်ဖြက်ခုတ်ထွင်သုတ်တင်တော်မူတတ်ပါပေထသောသမ္မာသံဗုဒ္ဓသာမဖောင့်မပြန်တရားမှန်ကိုဆရာမကူတရားဘူးညာဖြင့်ထိုတွင်၍သိမြင်တော်မူတတ်ပါပေထသောတတဘဂဝတောဣတရိယဓမ္မယတ္တသီရိကာမပယတ္တမိဘုံချောက်လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအာနမောနမမိရှိခိုးပါယေရှင်ဘုရားနမောနမမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုလျော့၍ကတော်ယူကျူလက်စုံမိုးကရှိခိုးပါယေရှင်ဘုရားအလုံးဖျားရှင်ကိုရှိခိုးပူဇော်ပါရရှင်ကိုရှိခိုးပူဇော်ပြီးတဲ့နောက်တရင်ကျွတ်တိုင်းရဲ့ရည်ဝိုင်းဆိုတဲ့တရားတော်ကိုဟောကြားနာကြမယ်တရားဓမ္မကျင့်ကြံအထုတ်တဲ့ရှင်မြတ်တစ်ပါးပေါ့မဟာသီဝမထေရ်ဆိုတဲ့ရှင်မြတ်ကြီးပါ
ติโยจ้อมหากามยวามหาวิหารเจ้าใหญ่มาตรินทงนี่ปริยัติบักก็เลยไปสวยสงยะปิฎกทั้งหมดนิเกงากะนิเกงายะตะเผกังขะอองตัดหมอกดอกไกทีทีก็ตังฆารอชิญญัตติสัพพิติละไล่ซาจะติตังฆาติก็นี้ขันไปแล้วตื่นอยู่ยะติอชิญญัตติตะเปบ้องเหมี่ยวมะสวาเอสินณีใดสัพพิปูชะปฏิปัตติเตยธรรมะကိုกัมมันตันเตยติကိုตื่นจ้าไปในญามา4เบเปไตตันที่ต่ออ่อมเย็นตะเลยสอดตีศีญญะเยตะปิติปิยะหันนา3000ชิตะปิยะหันนาเท่าไหร่3000ตัตตะปันนีตะกะตะกันนีอนาคันนีมะปาติยะหันนาศีญญะติผิดตวายะศีญญะนิเปลันญะปิ่ลุกัมมะทันเปลุအဲ့ဒီကမ္မထာဏီတိုင်းကြည်ကြံပွားများအထုတ်ကြတာညံတော့3000ညံတာဖြစ်ပါတယ်သို့တော်လည်းပဲအရှင်မြတ်ကိုယ်တိုင်ကတော့ဖြစ်ခွင်တော်ပြိတ္တပုတုဇင်းပဲရှိသေးတနေ့တနေ့စံပို့ချရေးတရားဟောရေးကမ္မထာသင်ပေးရေးအဲ့ဒီလုပ်တင်နဲ့ရှုပ်ထွေးနေတာမို့လို့ကိုယ်ကိုယ်တိုင်အာထုတ်ကြင်ကြံမှုအပိုင်းမှာအားနေတယ်ပေါ့ကိုယ်တိုင်ကြတော့မချင်းဖြစ်ဘူးအာမထုတ်ဖြစ်သူများအတွက်သူများကိစ္စတွေပဲဆောင်ရွက်ပြီးတော့ချိန်ကုန်နေတော့တပြည့်ဖြစ်တဲ့ယဟန္တာရှင်မြတ်တပန်းကသူဆရာတော်ဘုရားအရှင်မဟာသီဝမထေရပေတိုင်းတန်ထိတရားသမားတွေကိုသိမြင်ထားတယ်လေဘလောက်ထိခကြီးရောက်ပြီလဲဘလောက်ခကြီးပေါက်ပြီလဲပေါ့သိကျင်လို့ပရစိတ်တဝိသန္နာနာအဘိညာဉ်နဲ့ကြည့်တဲ့အချိန်ခါမှာအရှင်မြတ်သည်ပုတုဇဉ်တရားမညာသေးဘူးတရားမရှိသေးဘူးအဲ့ဒါကိုသိတော့အဲ့ဒီယဟန္တာအရှင်မြတ်ကဥပေတမေနဲ့တတိပေးမယ်ပေါ့ဆရာတော်ဘုရားကိုတရားလုံးအားထုတ်ဖို့တတိပေးမယ်ဆိုပြီးတော့ကြွလာပါတယ်မသီဝမထေရကြီးထံမှာအနာကရှိခိုးကတော့ဘာကိစ္စလဲငါရှင်းလို့မေးတော့အရှင်ဘုရားဘုရားတပည့်တော်စာတဘုတ်တင်ရှင်လို့ပါစာလီတဘုတ်တင်ရှင်ပါတယ်ဘုရားအဲ့တော့အရှင်မြတ်ကငါရှင်တဲ့အမှအချိန်မရှိဘူးတနေ့တနေ့စာဝပေါင်းမြောင်များစွာယန်းတန်ခါပေါင်းမြောင်များစွာချိန်ရသမျှကိုငါသင်ကြားပို့ချပေးနေရတယ်ကမ္မထတရားတွေပြသပေးနေရတယ်ငါမှအချိန်မရှိဘူးလှုပ်ရှုပ်တယ်ပေါ့အဲ့တော့အရှင်မြတ်ဘုရားတဲ့ဒီလိုစလုံးရှိရင်ဘုရားတပည့်တော်မနဲ့စောစောဆရာတော်ဘုရားအဲ့ရကထမျက်နာသစ်ပီးဆချိန်ခါကာလမှာသင်ပြရစီအဲ့ရထတယ်ဆိုတော့ဘုန်းကြီးတို့မနဲ့၄နိုင်၄နိုင်ကျော်ပေါ့ဘိုးတော်မလင်းသေးအဲ့ဒီချိန်ခါမှာမျက်နဲ့သစ်ပြီးတဲ့ချိန်ခါမှာဘုရားပြည့်တော်ပြီးစာဖို့လေးသိမြင်ပါတယ်ဘုရားငါရှင်တဲ့အဲ့ဒီချိန်ခါမှာလည်းပဲတခြားသူတွေကဒီအချိန်ယူထားကြပြီသားအဲ့ဒီအချိန်ကမှလည်းပဲစာသင်ယူနေကြတဲ့သူတွေရှိတယ်။သင်အတွက်အချိန်မပေးနိုင်ဘူးပေါ့။အဲ့ဒါဆိုလို့ရှိရင်ဘုရားတဲ့အာယုံစွမ်းများပုံပေးပြီးတဲ့အချိန်အာယုံစွမ်းပုံပေးပြီးကစားချိန်ခါလေးမှဘုရားတပည့်တော်သင်ပြရစီ။အငါရှင်းနေတာလည်းပဲမအားဘူး။အဲ့ဒီအချိန်လည်းမအားဘူး။တခြားသူတွေတင်နေကြသည်ဒီချိန်လည်းမပေးနိုင်ဘူးပေါ့အဲ့ဒါဆိုလို့ရှိရင်ဘုရားတဲ့အရှင်ဘုရားဆုံးကကြွခံသည့်သင်္ကန်းယုံကြည်
ဘယ်နဲ့အရင်ဆုံးဖုံးပြီးပြီးမြို့လေးရွာလေးဆုံးကကြွားတယ်ပေါ့ဆုံးကကြွားပြီဆိုလို့ရှိရင်ရတန်ငါးတွေသင်္ကန်းယုံရသင်္ကန်းယုံလေဆိုတာအလုံးစုံကြာမှ3မိနစ်ပေါ့အဲ့လိုရှင်ဖျားသင်္ကန်းယုံနေတဲ့ချိန်ခါကာလလေးမှာဖျားတပြည့်တော့သင်ပြစီဟာဒါလည်းပဲမအားဘူးအချိန်မပေးနိုင်ငါရှင်းတယ်အဲ့ဒီအချိန်လည်းမရှိဘူးတခြားသူတွေအတွက်ပေးပြီးသားအိမ်မှာလည်းပဲစာသင်တဲ့သူတွေရှိတယ်တရားမေးတဲ့သူတွေရှိတယ်အမေပု္ပ္ပာပြဿနာတွေဖြေရှင်းပေးနေရတာရှိတယ်အဲ့ဒီအချိန်လေးပဲငါမအားဘူးအဲ့လိုနဲ့မေးလိုက်တာဘုန်းကြီးတို့ပရိသတ်နေစွန်းစားချိန်လည်းမအားဘူးနေစွန်းစားပြီးချိန်လည်းမအားခဏတစ်ပြုတ်နားပြီးလို့မွန်တိန်ကစားချိန်ဒီချိန်လည်းမအားညနေဆောင်ဒါလည်းမအားရပဲမိုးကြီးချုပ်တဲ့အချိန်မေးပြန်တော့လေပဲမအားဘူးတနေ့လုံးအားတဲ့အချိန်ရှိလားတနေ့လုံးအားတဲ့အချိန်မရှိအရှင်တဲ့တဲ့အတွက်ချိန်ပေးစရာဘယ်ချိန်မှမရှိဘူးဆိုတော့ခုနကရဟန္တာရှင်မြတ်ဆရာတော်ဘုရားကိုယူတည်တည်နဲ့ပဲရှောက်ထားတယ်ရှင်ဘုရားတဲ့သူတို့ဆိုလို့ရှိရင်ဒီပြတော့ရှောက်ထားကြပါလေဘုရားဒီလောက်တောင်ရှင်ဘုရားမှလုတ်တည်များပြီးတော့အချိန်မပေးနိုင်ဘူးအားလက်ချိန်မရှိဘူးဆိုရင်ရှင်ဘုရားတို့တေဖို့တော်မှချိန်ရှိပါသေးရဲ့လားဘုရားဘာချိန်လဲတေဖို့ချိန်တော်ရှိသေးရဲ့လားပေါ့နော်မိုးလင်းလည်းမအားနေ့လည်းလည်းမအားညနေလည်းမအားတနေ့လုံးအယံထချင်းကစပြီးတော့အယံဝင်တဲ့ချိန်ခါတိမာသီဝမထေကြီးစသင်ပေးတယ်တရားဟောပေးတယ်တရားပြပေးတယ်ဒီလုတ်တွေနဲ့တနေ့လုံးလုံနေရတော့အားချိန်ရှိလားနည်းနည်းမှအားချိန်မရှိဘူးဒါကိုရဟန္တာရှင်မြတ်ကခက်ပြင်းပြင်းလေးပြောတယ်ပေါ့ရှင်ဖျားတယ်ဒါလို့ဆိုလို့ရှိရင်ရှင်ဖျားမှာပြန်တော်မူဖို့အချိန်တည်ဖို့အချိန်တော်မှရှိပါသေးရဲ့လားလို့လျှောက်ထားပြီးတော့အဲ့ဒါသူကောင်းကင်ခီးရနေပြီးတော့စံပြန်ကြွသွားတယ်အဲ့မှာမာသီဝမထေကြီးသဘောပေါက်သွားတယ်ဩဒီကိုတော့ငါစီစာသင်ရှင်လို့မဟုတ်ဘူးငါတမင်တကာတတိပေးရှင်လို့เนาะတည်ခြင်းတရားရှိနေသေးတယ်တရားအောင်မယ်မသိခင်မှာကိုယ့်အတွက်လှုပ်ရှားရှိတာကိုလုံးရအောင်မယ်ဆိုတာကိုတတိပေးရှင်လို့လာလျှောက်ထားတာဖြစ်မယ်လို့အရှင်မြတ်ကသဘောပေါက်ပါတယ်အဲ့တော့ဘုန်းကြီးတို့ပြိဿကြည့်လိုက်ပါဘယ်သူမှဆိုလူတိုင်းလူတိုင်းတနေ့တနေ့မိုးလင်းကနေမိုးချုပ်လူကြီးလူငယ်အားလုံးယောက်ျားမိန်းမအားလုံးအားတယ်လူရှိလားမအားဘူးမအားဘူးဆိုပြီးတော့လုံနေရတဲ့အလုပ်တွေရှိတယ်အခုမှသီဝမထေကြီးလုံကင်နေတဲ့အလုပ်တွေကိုကြည့်လိုက်ရင်ပရိယတ္တိအလုပ်ပฏิပတ္တိအလုပ်ကုသိုလ်ရတဲ့အလုပ်တွေကိုလုပ်နေပရိယတ်တွေသင်ကြားပေးတယ်ပฏิပတ်တိတွေသင်ကြားပေးစာချပေးတယ်တရားဟောပေးတယ်ကမ္မထမ်းပြပေးကဲဒီအလုပ်တွေဒီဘုန်းကြီးတို့ပြိဿတ်ပြန်တွဲကြည့်လို့ရှိရင်သူများအတွက်လားသူ့အတွက်လားသူများအတွက်စာသင်ပေးတယ်ဆိုတာလည်းပဲသူများအတွက်တရားဟောပေးတယ်ဆိုတာလည်းပဲသူများအတွက်ကမ္မထမ်းပြပေးတာလည်းသူများအတွက်ကိုမသေးဝမထေကြီးမှာသူ့အတွက်သူလုံးဝမဲ့အလုပ်လုပ်ဖို့အချိန်သူတရားသူအားထုတ်ရမယ်အချိန်ဆိုတာရှိလားဒါကိုပြချင်တာဒါကိုထောက်ပြချင်တာရှင်ဘုရားစဉ်းစားကြည့်ဆိုလို့တဲ့သဘောကရှင်ဘုရားဒီမိုးလင်းကနေမိုးချုပ်တနေကုန်မှာသူများရေးနေတာအချိန်ကုန်နေသူများတွက်တာကိုသာဆောင်ရွက်ပြီးနေတဲ့ကိုတွက်တာတော့ဘာမှမပါစဉ်းစားကြည့်ရင်ဘုန်းကြီးတို့ပြိဿတနေ့တနေ့လုံနေကြတဲ့အလုပ်တွေသည်ပြန်တွက်ကြည့်ရင်ကိုအလုပ်ကများလားသူများအလုပ်ကများလားသူများတွက်ကြည့်ပြီကိုလုံကိုကိစ္စဆိုတာသည်တရားလုံကိုအာထုတ်တာမှကိုကိစ္စတရားအာထုတ်တာသည်ကိုအလုံးတရားထုတ်တာဘယ်သူလုံးကိုလုံးဘာကြီးနော်ကိုလုံးကြတော့ကိုမလုံးဖြစ်ဘူးပေါ့
ကိုလိုကြတော့ကိုလုံးဝကောင်းပြီဒီနေ့အချိန်ခံကာလ24နှစ်ရင်မှာငါလုံးငါဘယ်လောက်လုံးဖြစ်တလဲပေါ့ငါကိုယ်တိုင်းလုံးရမယ့်အလုံးငါလုံးမှငါရမယ့်ငါတရားလုံးကိုငါသည်ဘယ်တိုင်းတာဒီလုံးပြက်တလဲအချိန်ခံကာလငါသည်ဘယ်လောက်သုံးချတလဲပြန်တွက်ကြည့်လို့ရှိရင်ကိုယ့်အတွက်သုံးချတဲ့အချိန်ကြီးနည်းနည်းလေးပေါ့တနေ့တနင်္ဂနွေတရားထုတ်ပြတဲ့ဆိုလို့ရှိရင်တနင်္ဂနွေကကိုလုံးကျန်တဲ့23နိုင်ရင်ကဘသူလုံးသူများလုံးပဲအဲတနေ့မှနိုင်ဝက်ပဲတရားလုံးလုံးပြတဲ့ဆိုလို့ရှိရင်ကျန်တဲ့23နိုင်ရင်ကြော်ကြော်သည်သူများလုံးရှင်မရတယ်လို့ဆိုရင်ရှင်မရသည်တဲ့သေဖို့အချိန်ပြန်တော်မူဖို့အချိန်တော့ရှိပါသေးရဲ့လားတလတော်မှမအားမလားဖြစ်နေလို့ရှိရင်သေဖို့တော့မှအားရဲ့လားပေါ့ပြင်းပြင်းထန်ထန်သတိပေးသွားတဲ့အချိန်ကမှမသီးဝမထေကြီးသည်သတိရရဟုတ်ပါလားငါသည်တနေ့တနေ့သူများအလုပ်သူများအရေးဒါနဲ့သာအချိန်ကုန်နေတဲ့ဆိုတာသည်အချိန်ဖြုံးနေတာနဲ့တူတယ်အချိန်ကိုဘာလုပ်နေတာကဲကိုယ့်အတွက်ကိုယ့်လုပ်ကိုယ်လုပ်တာကအချိန်ကိုသုံးတာလို့ခေါ်တယ်နော်ကိုယ့်လုပ်ကိုယ်လုပ်ရင်အချိန်ဘာလုပ်တာကိုယ့်လုပ်ကိုယ်မလုပ်ရင်ဖြုံးတာပဲငါသည်ကိုရေးကိုဥစားမပေးသူများရေးကိုလည်းဥစားပေးသလိုဖြစ်နေပြီဟုတ်တယ်ငါမှသိချင်းတရားရှိသေးတယ်ငါကိုယ်တိုင်လည်းသိရအောင်မေးသိဖို့ကိုယ်တော်မှငါသည်မိကသူများရေးနဲ့ရှုပ်ထွေးနေတယ်သူများလှုပ်တယ်လှုပ်နေတယ်ခုနကကိုတော်လေးပြောတာမှန်သားပဲဟုတ်သားပဲငါလည်းပဲတရားမရသေးဘူးတရားမရှိသေးဘူးငါသည်သေဖို့ပြင်ရမယ်သေဖို့ပြင်ရအောင်မေငါတရားငါရှာရအောင်မေအဲ့တော့ဒီရေးဒီကိစ္စဒီလုပ်တည်ကုံထားငါတရားအထုတ်မေမာသီဝအရှင်မြတ်ကြီးတရားထုတ်ဖို့တရိယအဲ့တော့သဘိတ်တလုံးသင်္ကန်းသုံးနေနဲ့ကြောင်းလိုက်ထင်းကနေဘသူမှမသိအောင်တိတ်တဆိတ်တော်ထွက်သွားတယ်။ကျောင်းကနေတော်လန့်လန့်တော်ဝေးတဲ့နေရာတော်ဥသေးတော်ကြီးမြတ်မေးပေါ့။လိုင်ကုန်းလေးတစ်ခုတွေ့တော့ဒီလိုင်ကုန်းထဲမှာတရားကျင့်မေးမနီးမိုးရွာဆွန့်ခံမေးပေါ့။အဲ့ဒီစိတ်ကုန်းနဲ့ကျောင်းနဲ့ကျောင်းထဲမှာရှိနေတဲ့သူတွေဘယ်သူမှပြောမသွားဘူး။စိတ်နဲ့ထင်နေတာကငါအလွန်ဆုံးတရားအထုတ်ကျန်လာမှတရားနှစ်ရက်ပေါ့။ဒီနေ့အားထုတ်လိုက်လို့ရှိရင်ဒီတရားငါရမှာပဲအာမထုတ်သေးလို့သာမရတာတကယ်ကျင့်လိုက်လို့ရှိရင်ဖားကြမှာလေရှင်မြတ်ကြီးသူ့ကိုယ်သူဘုရားပရိသတ်ယုံနေပေါ့ယုံစရာလေးပဲသုံးမှာပရိယတိဘက်ကလည်းပြည့်စုံရှိမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးခေါ်ကြတဲ့တရားဓမ္မတွေကိုငါသည်တိတိချာချာတိတိချာချာကိုသိတယ်ပရိယတ်တိကိုသိတယ်ဆိုတာဘုန်းကြီးတို့တရားကျင့်ဖို့ဤလန်းကိုသိတာ ਨੇ တူပါတယ်ဘလို့တရားကျင့်ရမလဲဘလို့တရားထုတ်ရမလဲဘယ်နည်းဘယ်ပုံတရားနှလုံးသွင်းရမလဲဆိုတာကိုရှင်မြတ်သည်တိတိကျကျသိပါတယ်သူကိုယ်တိုင်ညွှန်ပြပေးလိုက်လို့ကိုယ်တိုင်ကိုပြောဆုံးမှလို့ရနာဖြစ်တဲ့ရှင်မြတ်ဒီတော်တပြည့်သုံးပေါင်းသမ ्या တော်နိဗ္ဗာန်ပြပြုလို့တရားရသေးတယ်ဆိုလို့ရှိရင်ငါကိုယ်တိုင်ကျင့်ဘလောက်ကြာမှလဲပေါ့ဒီတရားငါအားထုတ်မယ်ဆိုရင်လည်းတရားနှစ်ရက်တွင်မှတရားရလိမ့်မယ်ဘာမှမခက်ဘူးဟောတရားသွားထုတ်ပြီးတော့တရားရမှပြန်လာမယ်အသိပေးမယ်ပေါ့အဲ့လိုနဲ့တော်တဲ့ကြွားပြီးတော့တရားကျင့်လိုက်တာဘုန်းကြီးတို့ပရိသတ်တရက်နှစ်ရက်ကျင့်တရားရသလားဆိုတော့မရအောင်အထင်သလိုမဟုတ်ဘူးထင်တိုင်းမပေါ့ကျင်မင်းကျင်တော်လည်းပဲရှင်မြတ်မာရတရားမရသေးပါတရားနည်းရနဲ့တရားမရတော့ကဲသလိုဆိုလို့ရှိရင်တရားနည်းရနဲ့မဖြစ်ရင်လင်းငါဆယ်ရလောက်ကျင်ရင်တော့ရမှာပဲလင်းငါဆယ်ရလောက်ကျင်နိုင်အောင်ပဲဆိုပြီးတော့ဆက်ကျင်အဲ့ဒါလည်းပဲတရားရလားဆိုတော့မရ။ငါ၁၀ရက်ကျင့်လည်းမရဘူး။
တလားလောက်ကြင်မှထင်နေတိတ်ကြမယ်တော့မထင်ပါဘူးတလားလောက်အာထုတ်ရနိုင်လောက်ပါရဲ့ဖြစ်နိုင်လောက်ပါရဲ့ပေါ့ဝါဆိုဝါကပ်ဘုရားလည်းအချိန်ကြီးနေဝါဆိုခြင်းကလည်းဤကနေပြီးငါကြောင်းတိုင်းကိုပြန်သွားမယ်ဆိုရင်လည်းအလုံးများနေလိုက်မယ်အလုံးရှုပ်လိုက်မယ်ကြောင်းတိုင်းတဲ့သူပြန်သွားလို့ရှိရင်ဒီရှင်မြတ်တရားအာထုတ်ခြင်းရပါမလားမရဘူးအဲ့တော့ဗာပြောပြောဒီတလားလောက်တော့ဖြစ်ဒီနေရာမှာပဲသရင်သုံးကျင့်လိုက်ရင်ရသွားမှာရမှာပဲဆိုပြီးတော့တရားကျင့်တည်တည်ကြာကြာကျိုးကျိုးဆန်းဆန်းနဲ့စနစ်တကျကျင့်ပါတလားတိုင်းတိုင်းကျင့်ကြအာထုတ်တော်လည်းပဲတရားမရသေးပါတရားမမြင်သေးပါတလားကျင်လေမရအဲ့လိုနဲ့ဝါဆိုခြင်းရောက်ပြီဝါဆိုမယ်ပေါ့ဝါဆိုမယ်ဆိုတော့ဆုံးဖြတ်ချက်ချတယ်ဘာပြောပြောဘုရင်တို့ရန်တန်ဃာတို့မြည်ဒီမှာဝါတွင်းကာလဝါဆိုတဲ့နေရာရှိရဝါဆိုတဲ့နေရာသတ်မှတ်ပြီးတော့ဝါဆိုပြီးပြီဆိုလို့ရှိရင်ဝါတွင်း3လတခြားအရတ်တွေသာပြောင်းလို့ရွှေ့လို့ကြွလို့မရအဲ့တော့ဒီတော့ကြောင့်ဒီလိုင်းကူမှာပဲသရင်သုံးမယ်။ဘာတွင်သုံးလာတော့ဓမ္မနေမယ်ပေါ့။ငါသည်တရားကိုကြင့်ကြံအထုံမယ်ဆိုရင်လည်းအလွန်ဆုံးသုံးလတွင်မှရမှာပဲ။ဘာဆိုတဲ့အချင်းသရင်ကျွတ်ရင်တရားရပြီပေါ့။ဘာတွင်သုံးလသရင်သုံးအထုံ။ဘာကြမှာလဲသုံးလလောက်ငါကြင့်လိုက်သီသီဆန်းချာကြိုးစားအထုတ်မယ်ဆိုရင်လည်းငါသည်သတင်းကျွတ်ချိန်မှာတရားရမယ်။ခပေးအချိန်ကိုသူမှန်းလိုက်။သတင်းကျွတ်ရင်တော့တရားရမယ်။သူစိတ်ထဲမှာမှန်းလိုက်။မြတ်စွာဘုရားရှင်ကိုရမြတ်ကြီးလက်ထက်ဘုန်းကြီးတို့ပြိဿ။ရာသံဃာတွေလည်းပဲဒီတိုင်းဝါဆိုကံဒီအချိန်ဆိုလို့ရှိရင်ဘုရားရှင်ကိုရမြတ်ကြီးရဲ့အထံမှာကမ္မထတရားတွေတောင်းယူကြ၊ကမ္မထသင်ယူကြ။တစ်တော်လျောက်ပတ်တဲ့တောရတောင်ရတောကြောင်တောင်ကြောင်တွေကိုကြွားပြီးတော့ဝါတွင်သုံးလကျင့်ကြံအားထုတ်ဝါတွင်သုံးလကာလမှာလည်းပါရှိရတွေနေတယ်အလုတ်ကိစ္စတွေနေသေးခရီးဝေးတွေသွားလို့မရဘူးကြွလို့မရဘူးကိုရီကိုအားထုတ်စရာအချိန်ပဲဆိုပြီးတော့ဝါတွင်မှာပြင်းပြင်းထန်ထန်ကျင့်ကြံပြန်ကြအားထုတ်ကြတာများအဲ့ဒါကြောင့်သတင်းကျွပြီဆိုလို့ရှိရင်ရဟန္တာငါးတွေဘုန်းကြီးတို့ပြိဋ္ဌာန်ညသောအဖြစ်ညသောဘုရားရှင်ရဲ့ထံကိုပြန်လာလျှောက်ထားတော့ယဟန္တာဖြစ်ပြီလို့လျှောက်တဲ့သူတွေများပါသတင်းကျွရင်တရားအရာပေါ့တည်ရွယ်ချက်နဲ့မှန်းပြီးတော့အာထုတ်ကြအဲအဲ့လိုပဲစာသင်တဲ့ရဟန္တာငါးတွေကလည်းပဲဒီဝါတွင်သုံးလငါတို့ဘယ်တိုင်းတာတည်ရအောင်ဘယ်ချင်းနေပေါ့အောင်စူးစမ်းလိုက်မယ်သင်ယူလိုက်မယ်ဆိုပြီးတော့သင်ညတာများပါဒီဝါကျတဲ့အချင်းဆိုတာကိုအချိန်ကာလတစ်ခုအနေနဲ့သတ်မှတ်ပြီးတော့ဒီအချင်းရောက်ရင်ဒီလောက်တိုင်းတာရှိရမယ်ဒီအချင်းရောက်လို့ရှိရင်စာဒီလောက်ရရမယ်တရားကျင့်တာပဲဆင်းရောက်ရမယ်ပေါ့အဲ့လိုမှန်းပြီးတော့ကျင့်ညတတိယလက်ပြနေဆိုတာကဘုန်းကြီးတို့သာသနာဆိုင်ရာအရေးပါတဲ့ဤတနည်းသံဃာကိစ္စတွေဆောင်ရွက်တဲ့နေရာမှာတတိယလက်ပြနေသည်အရေးပါပါတယ်ရည်ရွယ်လာပြင်းနေမှာဘာလုပ်ကြလဲဆိုရင်ရဟန္တာငါးဒီပဝရဏပြုကြဘာလုပ်တာပဝရဏပြုကျောင်းတိုင်းချင်းငယ်သေးသေးကယဟန်တော်ဒီနိစ္စယနိစ္စယကျောင်းပေါ့စုပေါင်းပြီးတော့ဂိုင်းကနာတူရစုပေါင်းပြီးတော့ပဝရဏပြုပဝရဏပြုတယ်ဆိုတဲ့အဓိပ္ပာယ်ကအဲ့တိမ်ထဲမှာဒီယဟန်ဒီနိစ္စယအလုံးစုပြီးတော့တပန်းနဲ့တပန်းဖိတ်ခေါ်တာလို့ပြောရတယ်။သံဃာပန္တိပဝရိမိဒိဋ္ဌိနဝသုတေနဝပရိသင်္ကာယဝဝတန္တုမအာယတမန္တောအနုကံပံဥပါဒယပတ္တန္တောပฏิကရိတာမိဟိုအကြီးဆုံးမထေရနေပြီလားခုမှတဝါပဲရသေးတဲ့ယဟန်တော်အထိရှင်ဖျားလို့တဲ့တပြည့်တော်မှာကာယကံဝစီကံမနောကံအပြစ်တွေရှိနေရင်ရှင်ဘုရားတို့မြင်သည်ဖြစ်စေကြားသည်ဖြစ်စေ
ိတ်ထဲမှာယုံမှတ်တမ်းတရားရှိနေသည်ဖြစ်စေတဲ့တပည့်တော်ကိုပြောနိုင်ပါ रे ဆိုနိုင်ပါ रे ဆုံးမနိုင်ပါ रे အဲ့လိုအရှင်ဖျားတို့မြင်လို့ကြားလို့တန်တရားရှိလို့ပြောဆိုဆုံးမရင်လည်းပဲဘုရားတပည့်တော်တို့ကြည်ကြည်နက်နက်နဲ့ခံယူပါမယ်ပြုပြင်ပါမယ်လို့ဖိတ်ခေါ်တာပေါ့ဖိတ်ကြားတာပေါ့အပြစ်ရှိရင်ပြောပါလို့လျှောက်ထားတာတာဝဘွာရဏပြုတယ်လို့ခေါ်တယ်အဲ့ဒီချိန်ကမှရဟန်းတန်ဃာတွေကဘုန်းကြီးတို့ပြိဿတပန်းနဲ့တပန်းရင်းနှီးနှီးပေါ့သူမှပြစ်ရှိလဲကိုကပြောကိုမှပြစ်ရှိသူပြောတာလဲပြုပြင်အဲ့လိုဘွာရဏပြုကြတော့ညာသောအဖြစ်တရားသမတ်ကျင့်တဲ့ရဟန်းတော်တွေကအဲ့ဒီအချိန်ခါမှာသံဃာပရိသတ်လည်းမှာယဟန္တာတပားဖြစ်နေပွာရဏပြုခြင်းလေအရိယပွာရဏပေါ့အရိယပုဂ္ဂိုလ်တရားဖြစ်ပြီးတော့ကာယကံပြစ်တယ်လေကင်းငါဝစီကံပြစ်တယ်လေကင်းငါမနောကံအပြစ်တယ်လေကင်းရှင်းငါဖိတ်ခေါ်ခြင်းနေခုမှအပြစ်မရှိဘဲနဲ့ကာယကံဝစီကံအပြစ်တွေကင်းရှင်းပြီးတော့ပြစ်ရှိရင်ပြောပါတလူပိတ်ကြားကျင်တယ်ပေါ့ပုရိသေဆိုတာကသူတို့ကိုယ်ကိုအပြစ်မကင်းကြတော့သူများပြောစရာဆိုစရာဆုံးမစရာတွေရှိသေးအရိယပုဂ္ဂိုလ်တွေကြတော့အဲ့ဒီလိုအပြစ်ပြောစရာဆိုစရာဆုံးမစရာဆိုတာရှိအောင်မလားကာယကံလည်းကောင်းနေပြီဝစီကံလည်းကောင်းနေပြီမနောကံလည်းကောင်းနေအဲ့ဒီအဖြစ်မျိုးကိုပဲလိုလားတောင်းတာတွေကုမသေဝမထေကြီးတွေလည်းပဲငါသည်တဝါတွင်ကလာအထုံမယ်ဆိုရင်လည်းသတင်းကျွတ်ရင်တရားရမှာပဲ။သံဃာဘောဝရဏပြုချိန်မှာငါသည်ယဟန္တာတပါးဖြစ်နေဘောဝရဏပြုမယ်။သူစိတ်ကိုယ်သူရည်ရွယ်ချက်ရည်မှန်းချက်ပေါ့။ဒီတိုင်းကြင်ကြံပွားများအထုံလိုက်တာတဲ့သတင်းကျွတ်လာပြီနေ့ဘောဝရဏပြုချိန်ကိုရောက်တဲ့အချိန်ကမှမသိဝမရှိကြည်သည်ဘာတရားမှမရသေးဘူးတရားရပြီလားမရသေးဘူးတော့ကိုယ်တိုင်လည်းပဲတည်တည်ချာချာသိထားတယ်နေ့စနေပိုင်းဆိုင်ရာလက်တွေကြင့်ကြံအထုံမှုပိုင်းမှာလည်းပဲကြိုးစားအထုတ်တယ်ကြင့်ကြံနေတိုင်းမဲ့တော့ထင်တိုင်းမပေါက်ဘူးပေါ့တရားဆိုတာကဘုန်းကြီးတို့ပြိဿဒီလိုပဲတခါတည်းကြလို့ရှိရင်အာငါတို့ဒီတစ်ပတ်တရားဝင်လိုက်မယ်ဒီတစ်ချိန်တရားဝင်လိုက်မယ်ပေါ့ဒီတစ်ချိန်ဒီတစ်ပတ်တရားဝင်တဲ့အချိန်ကမှငါတို့ဒီပေတိုင်းတာတိရမှာပဲဘလောက်တော့ဖြစ်မှာပဲပြီးခဲ့တဲ့အချိန်ကဘလောက်ဖြစ်ခဲ့တယ်ဘလောက်ရခဲ့တယ်ဘလောက်သိခဲ့တယ်ဒီတစ်ချိန်တော့ပြည့်ပေထိပေါက်ရောက်မှာပဲပေါ့ပေါက်မြောက်မှာပဲပေါ့ဒီလိုမှန်းထားတယ်ဒါကြီးမဲ့လို့မှန်းတိုင်းမပေါက်တာတွေမရှိဘူးလားရှိတယ်အခုအရှင်မြတ်မသိဝမထေဒီတိုင်းဖြစ်တာတရင်ညလာပြင်းလေးကိုရောက်တဲ့အချိန်ကမှတဲ့ဗတ္တရားမမသိဗတ္တရားမမမြင်ရဟဏရှင်မြတ်ဖြစ်ဖို့နေတာသောတာပန်တော်မဖြစ်ဘူးတဲ့ပုထုဇဉ်ဖြစ်ကမလွတ်သေးဘူးတရင်ညလာပြင်းလေးကိုရောက်ချိန်မှတဲ့ရှင်မြတ်ဒီဝန်နေတယ်လာပြင်းလေးညလာမင်းကြီးထိန်ထိန်သာပေါ့ရာသီတို့ကလည်းကောင်းမိုးတိမ်ကလည်းကင်းရှင်းလာပြင်းဝန်ကြီးကြည့်ပြီးတော့စိတ်ဆင်းရဲဒီနေ့ဒီချိန်ကယန္တာဖြစ်ရမယ်လို့မှန်းထားတာဒီချိန်ဒီကမှယန္တာဖြစ်မယ်လို့ငါတွက်ထားတာကိုယ်ဘာမှလည်းပဲမရသေးပါလားဘာမှလည်းပဲမဖြစ်သေးပါလားတရားသိဖို့လည်းပဲအများကြီးလိုသေးတယ်အပေါင်းကြီးဝေးသေးတယ်ဒီနေ့ချာချာငါကျင့်တာပဲငါအထုတာပဲဘာများလို့လို့လဲဘာများချုပ်ရင်းနေလို့လဲလို့သူ့ကိုယ်သူပြန်ဆန်းစစ်ပြီးတော့တရားမရတဲ့အတွက်ကြောင့်မို့လို့စိတ်မကောင်းဖြစ်တယ်မျက်ရည်ဝိုင်းကဲဒီတိုင်းစိတ်မကောင်းဖြစ်နေုံနဲ့တော့ဘာမှတိုးတက်မှာမဟုတ်ဘူးငါသည်ဒီချိန်ဒီကကာလငါစကားတဲ့တရားဓမ္မကိုပို့လို့သာကြိုးစားမယ်လျောင်းထိုင်ရသွားဣရိယာပုတ်၄ပါးရှိတဲ့နေရာလူတိုင်းလူတိုင်းမှာဘုန်းကြီးတို့တနေ့တနေ့နေကြတာဣရိယာပုတ်၄ပါးနဲ့၄ပါးနဲ့ထိုင်တဲ့ခါထိုင်တယ်ရက်တဲ့ခါရက်တယ်သွားတဲ့ခါသွားတယ်လျောင်းပြီးတော့နေတဲ့ခါနေတယ်ဒီလေးပါးနဲ့အသက်ရှင်တယ်ဒီလေးပါးနဲ့နေမှမျက်တာအာတနေ့လုံးထိုင်ဆိုလည်းမထိုင်နိုင်ဘူးတနေ့ကုန်ရက်ဆိုလည်းမရနိုင်ဘူး
တချိန်လုံးအဲ့ရတဲ့မှာလင်းနေဆိုလည်းပဲမနေနိုင်ဣရိယဘုတ်တပန်းကြောင့်တပန်းပြောင်းအဲ့လိုအစဉ်ပြေအောင်မြတ်တအောင်နေရတဲ့ဒီခန္ဓာတဲ့ဒါပေမဲ့လို့မသေးဝမထေကြီးသေးတဲ့စိတ်ကိုဆုံးဖြတ်တယ်တညတညအဲ့ရဝင်ငန်းဒီ6လောက်စီးရအဲ့ရခင်းရဒါလည်းပဲအလုရှုပ်တာပဲအဲ့ရပေါ်မှာအိစက်အနာယူအချင်းကုန်တာပဲဒီနေ့ကစပြီးတော့ငါအဲ့ဒီအလုတွေယော့သွားအောင်နဲသွားအောင်တက်တာသွားအောင်မအိတော့လျောင်းဆက်တဲ့ဣရိယာပုဂ္ဂိုလ်ငါမသုံးတော့ဘူးငါသိရပြီးတော့တရားကျင့်မယ်ထိုင်ပြီးတော့တရားကျင့်မယ်ညောင်းညာရင်ပြိမှန်းရင်တဲ့တဏှာကနေတဏှာစဉ္ညာလျှောက်ကတရားကျင့်မယ်အဲ့ရတွေလည်းအကုန်လုံးသိမ့်လိုက်တယ်အဲ့ရတော့မထားဘူးချိန်ကုန်မှဆိုလို့တရားလုပ်ချင်းရော့မှဆိုလို့လေဘုန်းကြီးတို့ပြိဿဣရိယာပုတ်၃ပါးနဲ့တရားကျင့်ဖို့ဆုံးဖြတ်တယ်မိုက်တော့လိုင်ကိုယ်ထဲမှာတပန်းနဲ့နေတယ်ဆိုတော့ဘုန်းကြီးတို့ပြိဿစကားပြောစရာအဖော်လေးပဲရှိလားစကားလည်းမပြောဘူးအဲ့လည်းမအဲ့မြတ်တယုံဒီခဏကိုမြတ်တယုံဆုံးကံကြွဆုံးကံကြွချိန်မှာလည်းပဲအမတ်တင်ညာနဲ့တရားရှုမှတ်ပြီးတော့ဇင်ညာကြွဆွန်ပုံပေးတရားမှတ်နေပေါ့တဏိကုံမသေဝမထေကြီးသည်တရားရှုမှတ်ကကြင်ကြံနေဒီတိုင်တည်းငါသည်ကြိုးစားအထုတ်မဲ့ဒီပုံဒီနီကြိုးစားမယ်ဆိုရင်ဘာပြောပြောမကြခင်မှာတရားရမှာပဲတရားသိတရားမြင်မှာပဲအဲ့လိုဇွဲတဲ့ဘင်းနဲ့ပြင်းပြင်းထန်ထန်ကိုကြက်ဒါပေမဲ့လို့သတင်းကြွလာပြင်းဒီကနေကြင့်ကြံပွားများအားထုတ်လိုက်တာနောက်တစ်ချိန်ဝါဆိုဝါကမဲချိန်ကကာလကိုရောက်ပြန်ပြီဝါဆိုလာပြင်းနေရောက်ပြန်ပြီတဲ့သတင်းကြွလာပြင်းကနေဝါဆိုလာပြင်းနေဆိုတော့ကိုလအားထုတ်တမန်ပေါ်ပေါ်တန်တန်ပြောလိုက်ဆိုလိုက်ရေလိုက်မောလိုက်တို့အထုတ်တာမဟုတ်အပြောတန်းတရားကျင့်တာမဟုတ်ဘူးတကယ်တရားရကိုရရမေးတကယ်ကိုရမှဖြစ်မေးတည်တည်ကြာကြာကျင့်ကြံအထုတ်ပေမဲ့လို့ဝါဇုလာပြင်းနေ့တိုင်အောင်တရားမရသေးဘူးတရားရပြီလားကဲသူအကြောင်းကထွက်လာတဲ့ချိန်တော့ဘုန်းကြီးတို့ပြိဿမှန်းခဲ့တာအလုံးစုံကြရင်တရားနှစ်ရက်တည်းတဘာကိုပြတော့ဆိုတော့ကိုကိုကိုထင်ကြီးတာပေါ့မန်းဝင်နေတာငါစာတတ်တယ်အာထုံနီးလည်းသိတယ်သူများတွေတော့မှဟောပြနိုင်တာပဲငါကိုယ်တိုင်ကြင့်ကြံအာထုံမယ်ဆိုရင်ဘယ်လောက်ကြာမှလဲဘယ်လောက်ခက်မှလဲအလွယ်လေးနဲ့ရမယ်ဆိုပြီးတော့ကိုကိုကိုထင်ကြီးတယ်တရားကိုထင်သေးတယ်ပေါ့အဲ့ဒီမမနာကခံနေခြင်းမှာတရားရလားတရားမရဝိရိယလည်းမလိုဘူးတတိလည်းမလိုဘူးဒေသချာချာအထုတ်နေတာပဲတဲ့ချိန်ကြီးအထုတ်တာပဲလျောင်းကအထုတ်တယ်လျောင်းနေဣရိယာပုတ်ပယ်ဖြစ်ပြီးတော့အထုတ်တယ်ထိုင်ပြီးတော့ကျင့်ရပ်ပြီးတော့ကျင့်စဉ္ညာသွားပြီးတော့ကျင့်ဒီ၃မြို့နဲ့သာနေတာဘာဆိုလာပြည့်နေထိမရအဲ့တော့ကျင့်မှုကြံမှုအထုတ်မှုအရှင်မြင့်လိုက်နေငါသည်တဝါကုန်ခဲ့ပြီဒီဝါတွင်မှမတရားမရဘူးဆိုရင်အခုဆုံးမဲ့ဝါခုကမဲ့ဝါဒီဝါတွင်သုံးလအထုံရင်တော့ဖြစ်ရမှာပဲဖြစ်မှာပဲသတင်းကြိုလာပြည့်နေ့မှာယဟန္တာဖြစ်ရမေကဲသူခြင်္ကာလတစ်ခုသတ်မှတ်လိုက်ရင်မှန်းချက်ထားလိုက်တဲ့သတင်းကြိုလာပြည့်နေ့ဘာဖြစ်ရမှာရနာဖြစ်ရအဲ့ဒီရင်မှန်းချက်နဲ့ပြင်းပြင်းထန်ထန်အထုတ်ပါတယ်တဲ့ဒါပေမဲ့လို့သတင်းကြွလာပြည့်နေ့ရောက်ပြန်ပြီတရားမရသေးဘူးဘာပထမတစ်ကြိမ်သတင်းကြွပြီးပြီအခုဒုတိယတစ်ကြိမ်သတင်းကြွပြန်ပြီရရလားမရသေးဘူးအဲ့တော့သတင်းကြွလာပြည့်နေ့မှာတရားရရမယ်လို့မှန်းသားတဲ့ရည်ရွယ်ချက်မပေါင်းမြောင်းပြန်တဲ့ခြင်းကမ္မမှာသီဝမထေကြီးသည်စိတ်ဆင်းရဲကိုဆင်းရဲဖြစ်ပါလေ
စိတ်မကောင်းဖြစ်တော့တရင်ကျွန်းလိုက်ပြီတခါမျက်ရည်ဝိုင်းမျက်ရည်ကျတယ်ပေါ့ဒီနေ့မရနောက်တစ်နေ့ဆက်ကြည့်မယ်စိတ်မပြည့်စိတ်နည်းနည်းပါကိုမလျှော့ဒီတရားလုံးသည်ငါလုံးရမယ်အလုံးငါလုံးရမယ်အလုံးကိုငါလုံးနေတာငါကျင့်ရမယ်အကျင့်ကိုငါကျင့်နေတာတဲ့တရားတော်မှာကျင့်တာသည်ငါအတွေ့ကတရားကျင့်နေတရားထုတ်တယ်ဆိုတာသူများအတွက်လားကိုယ်အတွက်လားကိုယ်အတွက်ကိုကျင့်ကြအားထုတ်လို့ရတဲ့တရားသည်ကဲသူများရတာလားကိုရတာလားကိုကျင့်မှကိုရတယ်ကိုမကျင့်မနဲ့ရမလားမရဘူးကိုကျင့်မှကိုရတယ်ကိုကျင့်မှကိုသိတယ်ကိုယ်တည်းကိုကိုသည်ကြင်ကြံအထုတ်နေတာငါသည်ကြိုးစားမယ်အထုတ်မယ်အဲ့တော့ဝတ်တရားကြီးမဟုတ်ဘူးပေါ့ဒီရှင်မြတ်တရားကြင်နေတာသည်တကယ်ကိုဇွဲနေပဲနဲ့တည်တည်ကြည်ကြည်အထုတ်တာတည်ခြင်းလဲတည်ပါစီနာခြင်းလဲနာပါစီအယိုးကြည်ကြည်အရေခန်းခန်းငါသည်မရရအောင်ကြင်ကြံအထုတ်မယ်လို့ဝိရိယနဲ့ကြင်ပါတယ်ဇွဲနဲ့ကြင်နေပြင်းပြင်းထန်ထန်ကိုကြင်ကြံအားထုတ်တယ်အိတ်ကိုမအိတ်တော့အိတ်ချင်းဆိုတာပြီးတာမထားဘူးထိုင်နေရင်လည်းခဏမင်းကလေးအိတ်ပြောချင်းပြောပေါ့ခဏကိုသိပ်ပင်ပန်းလို့ရှိရင်ထိုင်ရက်နဲ့အိတ်ပြောချင်းပြောသွားပါစေဒါနားလိုက်ထားပဲအိတ်လိုက်ထားပဲပြီးတာအဲ့ရတယ်မှာလဲပြီးတော့နေကိုမနေတော့ဒီလောက်တော့ကြင်ကြံအားထုတ်တော့လည်းပဲအရှင်မြတ်သည်တစ်နှစ်လဲတရားမရတစ်နှစ်လဲတရားမရတရင်ကျွတ်လာပြင်းနေကိုတကြိမ်ပြီးတကြိမ်ဖြတ်တန်းခဲ့ပါလေတရင်ကျွတ်လာပြင်းနေသည်ဘလောက်တောင်ဖြစ်သွားလို့ဆိုတော့ဘုန်းကြီးတို့ပြိသတ်နှစ်ပေါင်း30တရားကျင့်လိုက်တာဘလောက်ကြာတနှစ်နှစ်နဲ့မဟုတ်ဘူးတရက်နှစ်ရက်မဟုတ်ဘူးနှစ်ပေါင်း30တရားရပြီလားမရသေးဘူးနှစ်30ကျင့်ကတကလေးကြလို့ရှိရင်ဘုန်းကြီးတို့တွက်ကြည့်တယ်တချို့ယောဂီတွေကအရှင်ဘုရားတပည့်တော်တို့တရားကျင့်တာ9ရက်ပဏ္ဏကျင့်ရှိပြီ10ရက်ပဏ္ဏကျင့်ရှိပြီအာတလတပည့်တော်တို့ဝင်တရားအထုတ်လိုက်တာပဏ္ဏကျင့်တော့ရှိပြီဗျာတဲ့ခုချိန်ထိဘာမှလည်းမသိသေးဘူးဗျာသေသေးချာချာဘာမှလည်းနားမလည်သေးဘူးတပည့်တော်တို့ကျင့်တော့မကျင့်ကျင်ဘူးဆိုပြီးတော့တချို့ကညီးမသိတော့မသိကြီးနဲ့ဘုန်းကြီးတို့ပြိသတ်တွက်ကြည့်နော်ကိုအထုတ်တယ်ကိုကျင့်တယ်ဆိုတာတစ်နှစ်မှ9ရက်တစ်နှစ်မှ10ရက်ပေါ့အလုံးစုံကျင့်တစ်နှစ်မှ1လလောက်ကျင့်ဒါတော့ရှာရှာပါပါနှစ်ပေါင်း30လေမရှိသေးဘူးအခုနေတိုင်းနေတိုင်းချိန်တိုင်းချိန်တိုင်းမှာတရားကျင့်နေတဲ့အရှင်မြတ်တောင်ရလားဆွဲလျှော့လားမလျှော့ဘူးနှစ်ပေါင်း30တိုင်းတိုင်းကျင့်ကြံအထုတ်ပါတဲ့တိုင်းမဲ့လို့တရင်ကျွတ်လာပြင်းနေရောက်တဲ့အချိန်ကမှတရားမရပြန်တော့ဝမ်းနေတယ်နှစ်ပေါင်း30ရှိပြီဒီနှစ်ကျင်းလိုက်တာထွက်လာတော့ကတော့ပြည့်တရက်နှစ်ရက်တလနှစ်လပေါ့ထွက်လာတဲ့အချိန်ကအသက်50ရှိပြီခုဆိုလို့ရှိရင်ဘုန်းကြီးတို့80 80တော့ရောက်ပြီသို့တော်လည်းပဲမသိဝမထင်ကြီးသည်တရားမရသေးပါဘူးပုထုဇဉ်သာဖြစ်သေးတယ်ပုထုဇဉ်သာရှိသေးတယ်လာပြညာထိုင်နေတာနေတဲ့လမ်းမင်းကြီးကြီးပြီးတော့ဝမ်းနေလိုက်တာငါတို့လောက်ကျင့်တာတော့မှမရရင်ငါသည်ဒီတသက်တာကာလမှာတရားရနိုင်သူဟုံမဟုတ်ရဲ့လားဖြစ်မဖြစ်ရဲ့လားတချို့ကဘုန်းကြီးတို့ပြိတ္တာဒီတရားဓမ္မကိုနာကြားကြည်ကြံပွားများတဲ့အချိန်ခါမှာအကျဉ်းဟောယုံနဲ့သင်ကြားပေးတဲ့သူတွေကအကျဉ်းလေးပြလိုက်ယုံနဲ့တရားရတဲ့သူတစ်မျိုးရှိကျင်းဟောယုံနဲ့ချင်းတို့တို့ကျင့်ယုံနဲ့တရားရသူကတမျိုးပေါ့တချို့တချို့တရားကျင့်တဲ့အချိန်ကမှသင်ကြားပို့ချပေးတဲ့သူပေါ့မြတ်စွာဘုရားဟောတယ်ဆိုရင်လည်းပဲမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကဒီပုဂ္ဂိုလ်တရားဟောအကျဉ်းလေးတော့ဟောလို့မရဘူးအကျေချဲ့ပြီးတော့ဟောပြလိုက်လို့ရှိရင်အကျေချဲ့ဟောတဲ့တရားကိုနာယူနှလုံးသွင်းလိုက်ရင်တရားရသွားတဲ့သူတမျိုးရှိတယ်နော်အကျဉ်းချုပ်ဟောယုံနဲ့တရားရတဲ့သူအကျဉ်းချုပ်ဟောတရားရတဲ့သူတတရတမျိုးတစ်စားကဘုန်းကြီးတို့ပြိဿအကျဉ်းဟောတဲ့တရားကိုလည်းပဲနာယူအကျဉ်းချုပ်ဟောတဲ့တရားကိုလည်းနာယူ
တိရိကြကြကြင့်ကြံအားထုတ်မယ်ဆိုရင်လေဒီဘဝမှာတရားရမယ်သူသွားတော့ဖြင့်နှစ်ကတ္တမရှိတစ်နှစ်လည်းပြည့်ခြင်းပြည့်မယ်နှစ်နှစ်လည်းပြည့်ခြင်းပြည့်မယ်၄၀နှစ်၅၅နှစ်လည်းပြည့်ခြင်းပြည့်မယ်မသိမချင်းနဲ့ပြည့်ခြင်းပြည့်လိုက်အဲဒီလိုတရားဓမ္မကိုကြိုးစားပန်းစားကြင့်ကြံပွားများအားထုတ်ရင်ဇွဲနဲ့ကြင့်ရင်ဒီဘဝမှာသာတရားရမယ်သူအဲ့လိုလေတစ်မျိုးရှိတယ်နောက်တစ်မျိုးကတော့ဖြစ်ဒီဘဝမှာဘလောက်ကျင့်ကျင့်နေเนาะပါရမီပြည့်ုံပဲရဟောဒီဘဝမှာမတရားဖို့တရားတွေကိုဘလို့မှမနည်းဆက်ဘူးဘလို့မှမရနိုင်တဲ့သူလို့ဒီလောကထဲမှာပုဂ္ဂိုလ်၄မျိုးပေါ့ဥက္ကတိတင်ညူဝိပ္ပစီတင်ညူနေယဗဒပရမလို့၄မျိုးဥက္ကတိတင်ညူပုဂ္ဂိုလ်ဆိုတာကအချင်းဟောယုံနေတရားရသူဝိပ္ပစီတင်ညူကအကျဲ့ချဲ့ဟောရတဲ့သူဗဒပရမနေရပုဂ္ဂိုလ်ဆိုတာကအကျဉ်းကျေဟောတဲ့တရားကိုနာယူပြီးတော့ကျင့်တရားရတဲ့သူဗဒပရမပုဂ္ဂိုလ်ဆိုတာကပါရမီဖြစ်ယုံပဲရတဲ့သူတဲ့ဒါတွေကိုလည်းပဲသိထားတော့မသိဝမတိကြီးကငါဒီလောက်တောင်မှကျင့်ကြအထုတ်တာတဲ့ဒီဘဝမှာမမြင်သေးဘူးမသိသေးဘူးဆိုရင်နေပေါင်း30တိုင်တိုင်ငါသည်တရားဓမ္မကျင့်မိမယ်လို့မရသေးဘူးဆိုရင်ဒီတသက်တရားရသူမှဟုတ်ရဲ့လားဒီဘဝမှာငါတရားရမှရနိုင်ပါတော့မလားရမှရပါမလားပေါ့ဒါကိုတွေးပြီးတော့စိတ်မကောင်းဖြစ်တယ်တဲ့နေပေါင်း30ကြာတဲ့အချိန်ခါမှာသတိညွတ်လိုက်ပြင်းနေညဝမ်းနေပြီးတော့ငိုလိုက်တာအတန်တော်ထွက်မျက်ရည်တွေလည်းကျပြင်းပြင်းထန်ထန်ရှက်ကြီးတဲ့ငင်းနဲ့ငိုအဲ့လိုငိုယုံနေတဲ့အချိန်ကမှမသီဝမတိကြီးဝန်းနေလွန်းလို့မျက်ရည်ကြငါငိုကျွေးနေတဲ့အချိန်ကမှအရှင်မြတ်သရဉ်သုံးတဲ့လိုင်ကိုရဲ့အပြင်ဘက်မှာအမျိုးသမီးတယောက်ကလေငိုနေသေးငိုတမ်းကြားတယ်ပေါ့လိုင်ကိုရဲ့အရှင်မြတ်ခါတိုင်းခါတိုင်းလူသားမကြားဘူးငါတပားနဲ့နေတာတူတဲ့အာထုတ်နေတာပေါင်းတင်လည်းမရှိမိတ်ဆွေလည်းမရှိအနီးအနားဘယ်သူမှလည်းမရှိဘူးခုဒီနေ့တော့ပြည့်တိုင်းကိုအပြင်းနှံကငိုတန်ကြမ်းနေပါလားလို့အံ့ဩပြီးတော့နှမ်းမိတယ်ဟဲ့အပြင်းငိုနေတာဘသူလေဘသူတွေကတလောက်တောင်မှဆက်ကြီးတဲ့ငယ်ငိုနေကြလေလို့မေးလိုက်တော့အရှင်ဖျားတဲ့ဖျားတပည့်တော်မှတီတိုင်းကိုအပြင်းနှံကတက်ပြင်းမှနေတဲ့ရုပ်ကစုံနတ်သမီးပါဗျာအဲ့နတ်သမီးအဲ့လိုဆိုလို့ရှိရင်လည်းပဲနေပါလို့တလောက်တောင်မှဆက်ကြီးတဲ့ငယ်ငိုနေတာလေမသိဘူးလေဖျားတဲ့အရှင်ဖျားကအားရပါးရငိုကျွေးနေတော့အဲ့ဒီလိုငိုရင်တရားရမယ်ထင်လို့တပည့်တော်မှလည်းပဲတရားရခြင်းလို့ငိုတာနတ်သမီးကအရှင်မြတ်ကိုတခါပညာပေးပြန်တယ်ပေါ့ငိုနေုံနဲ့တရားရမလားငိုနေုံနဲ့စိတ်ဓာတ်ကြာနေုံနဲ့တရားမရနိုင်ဘူးဆိုတာကိုအရှင်မြတ်ကိုသတိပေးရှင်မြတ်အရှင်မြတ်ဒီလည်းပဲတရားမရနိုင်လို့ငိုနေတယ်တရားမရလို့ဆိုပြီးတော့ငိုကြွေးနေတယ်တပည့်တော်မသည်လည်းအရှင်မြတ်ငိုနေတာကိုမြင်တဲ့အချိန်ကမှငိုရင်တရားရမယ်ထင်လို့ငိုတာပါအဲ့တော့မှချက်ချင်းသတိရသွားတယ်ရှက်သွားတယ်ဟာငါရုပ်ကစုံနတ်သမီးကတော့မှပြည့်ရပြုနေပြီလှောင်ပြောင်းနေပြီငါငိုနေလို့မဖြစ်ဘူးကြိုးစားမှဖြစ်မယ်ငါပြင်းပြင်းထန်ထန်ကြင်ကြံပွားများအထုံးမှဖြစ်မယ်ငိုနေုံနဲ့မရဘူးစိတ်ဆင်းရဲနေုံနဲ့မရဘူးဝမ်းနေနေုံနဲ့ငါသည်ဘလုံးမတရားမရနိုင်ဘူးကြင်ကြံအာထုံးမှဖြစ်မယ်ကဲတရားရခြင်းဘုန်းကြီးတို့ပြိဿတခြားလမ်းမရှိဘူးကြင်မှရမယ်ဘောဘလုံးမရမှာကဲစိတ်တက်ကဒီလိုလိုက်စဉ်းစားနေုံနဲ့ရမလားမျောလင့်နေုံနဲ့ရမလားတောင်းနာနေုံနဲ့လေမရဘူးကြင်မှရမယ်တရားကျင့်မှရမယ်တရားကိုယ်တိုင်သိရမယ်တရားကိုယ်တိုင်ငါသည်ကိုယ်တိုင်သိအောင်ကျင့်မယ်ပြင်းပြင်းထန်ထန်ဆွေးနှပဲနဲ့ကျင့်လိုက်တော့မာသီဝမထေကြီးသည်တဲ့အဲ့ဒီသရဉ္ဇောလာပြေညမှာပဲမကြခင်မှာယဟန္တာဖြစ်ပါသေးဘာဖြစ်သွားကဲခொနာလေးကတည်းကုတုဇင်ပဲရှိသေးတယ်အာရပယငိုနေသည်ကိုသေးသေးချာချာကျင်းလိုက်တော့ရဟန္တာဖြစ်သွားတယ်။
ဘာမှမကြားလိုက်ဘူးပေါ့ရမ်းတာဖြစ်တယ်ဆိုတာဘုန်းကြီးတို့ပြိတ္တာဆက်ကမိုင်းလောက်ပဲကြားလိုက်မယ်မဲ့ဖို့တွေပေါ်တယ်ဆိုတာမကြားဘူးဒါပေမဲ့လို့ကြင်ကြာအာထုတ်တဲ့နေရာမှာတော့ဖြစ်ကိုယ့်ရဲ့ပါရမီအလျောက်သိညာအလျောက်လိုအပ်တဲ့အချိန်ကာလမရှိဘူးလားတယောက်နဲ့တယောက်တော့တူချင်မတူမယ်ပေါ့အာသူက9ရက်လောက်ကြင်တရားရတယ်ငါလည်းရရမယ်အဲ့လိုတူးလို့နှိုင်းလို့မရတူရတဲ့တရားဒီတိုင်းတာသူရပါမယ်လို့ကိုရညင်းမှရအာသူ10ရက်လောက်ကျင့်တယ်သူတရားရသွားတယ်ငါလည်းရရမယ်ပေါ့အဲ့လိုသဘောထားလို့ရပါမလားမရဘူးကိုယ့်ရဲ့ပါရမီကိုယ့်ရဲ့ဉာဏ်ကိုယ့်ရဲ့လုံလဝိရိယဒီပေါ်မှာမူတည်တယ်မသီဝမထေကြီးကိုကျင့်လိုက်တော့ယန္တာဖြစ်ပါပြီတရင်ကျော်လာပြညာမှာယန္တာဖြစ်သွားတော့ခါတိုင်းခါတိုင်းငိုခဲ့ရတဲ့ခြေနေမျိုးငိုခဲ့ရတဲ့ဘဝမျိုးလွတ်ပြီးကျွတ်ပြီးလွတ်မြောက်ပြီပေါ့မာသီဝမထေကြီးသည်လည်းကုကျေကုကမဝတ္တအာရနိုင်ပြီစိတ်ထဲမှာရွှင်ရွှင်ပြပြဖြစ်ပြီပေါ့တော့ဒီတိုင်းသာတရားမရပဲနဲ့သာသိရင်ဒီဘဝကနေပဲသွားလို့သွားမှမသိပဲပြီးကလည်းတန်းလန့်ရှိဘယ်ဘဝရောက်မယ်ဆိုတာလည်းပဲဗျမ်းမရပြီးမတွေးနိုင်ဘူးမသိနိုင်ဘူးဖြစ်ခြင်းရာရောက်ခြင်းရာရောက်သွားနိုင်တဲ့အခြေအနေမျိုးလွတ်သွားပြီကျင့်နေကသိနေပြီနိဗ္ဗာန်ကိုသိနေပြီမြင်နေပြီကြိုးစားပန်းစားကြင်ကြံပွားများအထုတဲ့မှာသီဝမထေကြီးကြိုးစားရာကြိုးနှပ်ပါပြီနှစ်ပေါင်းဘယ်လောက်ကျင်းလိုက်30တော့ဘုန်းကြီးဆိုလို့ကျင်တာကကိုကျင့်တာသည်ရက်နဲ့ညတ်တော့မယ်ဆိုလို့ရှိရင်ရက်ပိုင်းပဲရှိသေးခုတစ်သက်လုံးအထုခဲ့တဲ့ရက်တွေအကုန်လုံးပြန်ပေါင်းကြည့်တော့မှဘုန်းကြီးတို့ပြိဿံတနှစ်ပြည့်ဖို့ဆိုတာလွယ်သေးဘူးเนาะတနှစ်မှာ365ရက်ရှိတယ်ကိုတစ်သက်လုံးအထုတ်ခဲ့တဲ့ရက်အကုန်လုံးပြန်ပေါင်းတာတော့မှတနှစ်ဆိုတဲ့အချိန်ခါကာလမပြည့်နိုင်သေးဘူးဘုရင်မြတ်ဒီကြိုသာပန်းစားကျင်းလိုက်တာတဲ့နှစ်ပေါင်းဘယ်လောက်ကြာလဲ30ကေသမန်သွားလိုက်လာလိုက်ပြောလိုက်ဆိုလိုက်အပြောကျင့်နေတာလည်းမဟုတ်ကျတရားကျင့်နေဆိုတာဘုန်းကြီးတို့ပြိဿတခဲကိုနိဗ္ဗာန်ကိုလွလွချင်းချင်းနဲ့ကျင့်မှအာဒီတရားငါသိမှကျင့်မယ်သိအောင်ကျင့်မယ်အဲ့လိုရည်ရွယ်ချက်ပြင်းပြင်းထန်ထန်နဲ့ကျင့်မှခရီးပေါက်အကျဉ်းချင်းတန်ကျင့်လိုက်မှပေါ့အနာကျဉ်းတန်နားလိုက်မှပေါ့ပြောလိုက်ဆိုလိုက်ရည်လိုက်မောလိုက်နဲ့ဆိုလို့ရှိရင်တရားရဖို့လွယ်ပါမလားမလွယ်ဘူးအဲ့ဒါတတိထားနော်အဲ့ဒါဘုန်းကြီးတို့ခန်းတိုင်းခန်းတိုင်းမှာစာရေးထားတယ်အဲ့ဒါစကားဒီတရားရဲ့အနောက်ရှေ့ဆိုပြီးတော့သေချာချာသတိပေးတာဘာလို့လဲဆိုတော့ဒီမှာတရားကျင့်နေဆိုတော့တဝုဒိတယောက်တည်းတခန့်နေရတာမဟုတ်တခန့်တည်းမှာနှစ်ယောက်သုံးယောက်ရှိတော့နေဆုံးဟိုเจ้าဒီเจ้าပြောမယ်ပေါ့ဘာเจ้าပြောပြောတရားเจ้าပြောတာတော့မှကဲအာယုန်တွေကထွေပြားသွားတယ်အာယုန်တွေကပြန့်လွင့်သွားတယ်အဲ့လိုအာယုန်တွေပြန်စုစည်းလို့မရဘူးဆိုလို့ရှိရင်ဘုရားနဲ့ပရိသတ်တရားရဖို့လွယ်ပါမလားလွယ်ဘူးနော်ကုမသေးဝမထေကြီးဒီတဲ့ပြင်းပြင်းထန်ထန်ဆွဲတဲ့ဘဲနဲ့ကျင်းလိုက်တာကိုယ်တိုင်လည်းပဲတည်တည်ချာချာတိပီးသားတရားတွေသင်္နာပီးသားတရားတွေပေါ့ကြည်ကျင်းနေရရှိနေတဲ့တရားတွေဒါတော့မှနှစ်ပေါင်းဘလောက်ကျင်းရ30ကျင်းရအဲ့တော့ငါတို့အခုတလားနှလားနဲ့မရသေးတာစိတ်ဓာတ်ကြက်စရာမရှိဘူးအားငယ်စရာမရှိဘူးပေါ့ဟုတ်ပြီလားကိုကျင်းတဲ့တိုင်းတာဒီဘာမှမပြောပါလောက်သေးဘူးကွာထုတ်တဲ့ရက်ပိုင်းချာလပိုင်းချာနေ့ပိုင်းချာသည်ဘာမှရေလွတ်တွက်လို့အရာမဝင်သေးဒီတော့ငါသည်ကြိုးစားပန်းစားနဲ့ကြင့်မယ်ဆိုရင်ရရမှာပဲဖြစ်ရမှာပဲမသီဝမတိကြီးအခုရွယ်ချက်တိုင်းကြင့်တော့ရန်တာရှင်မြတ်ဖြစ်ပါပြီနှစ်ပေါင်း30ခြေောက်တောင်းမှမရှိဘူးရေလည်းမချိုးတခြားဘာဟိယကိစ္စတွေဘာမှမလုပ်ဘူးဆိုပြီးတော့ဘုန်းကြီးနဲ့ပရိသတ်သင်္ကန်းတော်မလေးဒီလိုလုံးကြီးရညော်ရင်းနဲ့ပေါ့ခြေောက်တွေဆိုတာလေးပဲကြီးရညော်ရင်းနဲ့ညစ်ပန်းပြီးတော့ပကြတဲ့အဲနန်းစောနေတာဒီကိုလုံးယန္တာဖြစ်တဲ့ချိန်ကမှတပြည့်ဖြစ်တဲ့ယန္တာရှင်မြတ်3000တို့ဆရာအရှင်မသီဝမထေရကြီးတော်ဖြစ်တရားရသွားပြီအသောကိန်းကယန္တာဖြစ်ပြီးတို့သွားပြီးတော့ကတော့ကြမယ်ပူဇော်ကြမယ်ရှိခိုးကြမယ်ဆိုပြီးတော့တပြည့်တွေကရောက်လာအရှင်မြတ်ကြီးကိုလာပြီးတော့ပြုစုကြ
เนาะสิจอตองตินยินโมชุบิจาพอปูโซญะกระโดญะดีตะรินญ์ลาภิเนมาတော့จิมหาทีวะมะทีจีติโลจินเนี่ยยะจินเนี่ยเตียยะทวาบิဆိုတော့แยยวายเสียดูดีล่ะไม่รู้တော့ဘူးဒါကိုပြန်တက်ကြည့်မယ်ဆိုလို့ရှိရင်ငါတို့လည်းပဲตะรินญ์တိအချင်းချင်းจွတ်ခဲ့ပြီပေါ့ကိုယ်သက်40ရှိပြီဆိုရင်ตะรินญ์จွတ်တဲ့အချင်း40จုံခဲ့ပြီသက်50 60ဆိုလို့ရှိရင်ตะรินญ์จွတ်ခဲ့တဲ့အချင်းนี่50 60ရှိခဲ့ပြီပေါ့အဲ့ဒီအတိုင်းသာကာလမှာငါတို့ဒီလေဗာတရားမှမသိခဲ့သေးဘူးမမြင်ခဲ့သေးဘူးခုတခါကြွပြန်ပြီမနေ့ကသရဉ္ဇလပြညပေါ့နော်သရဉ္ဇကြွပြန်ဒါလည်းပဲငါတို့ဒီလေဗာတရားဓမ္မမှမသိသေးဘူးဆိုရင်ကြိုးစားအားထုတ်ရအောင်မယ်ကြင်ကြံရအောင်မယ်ကြိုးစားကြင်ဖို့မလိုဘူးလားအေးကြိုးစားပြီးတော့ကြင်ရအောင်မယ်အားထုတ်အောင်မယ်ဒီလောက်နဲ့မရလို့ရှိရင်တန်တဲ့ပို့ပြီးတော့ကြိုးစားမယ်ဒီတိုင်းတန်နဲ့မရဘူးဆိုရင်လည်းငါတို့ဒီတန်တဲ့ပို့ကကျင့်မယ်ဒီလိုနည်းနဲ့အတုလုံးမရသေးဘူးဆိုရင်လည်းငါတို့ဒီစားတဲ့တဘောတို့ကတို့ကအတုမယ်အဲ့လိုနှလုံးသွင်းပြီးတော့ကျင့်မှခရီးရောက်ပါလေခရီးပေါက်ပါအဲ့တော့ခဏကပုဂ္ဂိုလ်၄မျိုးပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿเนาะအချင်းဟောယုံနဲ့ရတဲ့ဥက္ကဋ္ဌတင်ညူဘုရားရှင်တရားခေါ်လိုက်ပြီဆိုလို့ရှိရင်မခန္ဓာ၅ပါးပေါ့ခန္ဓာ၅ပါးဆိုလို့ရှိရင်ဘာခန္ဓာဘာခန္ဓာဒီဒီလိုအကျဲ့ချက်ပြောเสียမှာမလို့ခန္ဓာ၅ပါးလို့ခေါ်လိုက်တာနဲ့နားလေသွားတယ်တရားရသွားတယ်ဘာသာဥက္ကဋ္ဌတင်ညူဝိပစ္စည်းတင်ညူဆိုတာအကျဲ့ချက်ပြီးတော့ခန္ဓာ၅ပါးဆိုရင်ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာလို့ရှင်းပြရရုပ်ခန္ဓာသည်ဘလို့သဘောဝိညာဉ်ခန္ဓာသည်ဘလို့သဘောအသေးစိတ်ခေါ်ပြောတော့မှတရားရတဲ့သူသည်ဝိပစ္စည်းတည်ညူနေရပုဂ္ဂိုလ်ဆိုတာကဘုန်းကြီးတို့အချင်းအကျယ်တရားအမျိုးမျိုးကိုလည်းပဲနာယူရတယ်သုတ္တမောင်များစွာနာကြရတယ်ကျင့်ကြံအထောက်ရမယ်တရားဓမ္မကိုတဲ့သေချာလေးလံပင်ယူရတယ်လေးလံသင်ယူပြီးရင်နဲ့ကြိုးစားကလည်းကျင့်ရတယ်အဲ့လိုကြိုးစားကျင့်လိုက်လို့ရှင်ဒီဘဝမှာတရားရမဲ့သူသည်နေရပုဂ္ဂိုလ်ဘာပုဂ္ဂိုလ်ခေါ်လဲနေရပုဂ္ဂိုလ်သူကဒီဘဝမှာရတယ်ဒါပေမဲ့လို့ဒီဘဝမှာရမယ်ဆိုရင်လည်းဘုန်းကြီးတို့ပြိဿမကျင့်မဲနဲ့ရမှာလားကျင့်မှရမှာကျင့်မှရမှာနော်ပျော်တိပျော်တွဲနဲ့ပြင်းပြင်းကြီးကျင့်တော့လေမရဘူးတေချာဆွဲနေပဲနဲ့မာသေးပါမထီကြီးလို့ကျင့်ရင်ရနိုင်တဲ့အစွမ်းတတ္တိရှိသူသည်နေရပုဂ္ဂိုလ်အေးအဲ့လောက်ကျင့်လို့မှဘလို့မှမရဘူးတေတဲ့အထိကိုမရဘူးဆိုတဲ့သူကဗဒပရမပုဂ္ဂိုလ်တွေပရမပရမပုဂ္ဂိုလ်တွေလည်းပဲဘုန်းကြီးတို့ပြိဿတရားကျင့်တာအလကားဖြစ်သွားလားဆိုလို့ရှိရင်မဖြစ်ပါဘူးတော်တော်သေးလည်းပဲဒီဘဝမှာတရားမရပါမယ်လို့ထုံပါရမီဖြစ်တယ်။အဲ့ဒီပါရမီတက္ကံလေးကပါသွားတော့နောက်ဘဝကျလို့ရှိရင်ကျင့်ရတာလေလွယ်သွားတယ်။အကျိုးဆိုလို့ရှိရင်ဒီဘဝကနေနောက်ဘဝပြောင်းနောက်ဘဝရောက်တာနေတရားရ။အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ငါတို့ဘယ်လိုပုဂ္ဂိုလ်အမျိုးသားတွေမှာပဲပါဝင်ပါဝင်နောက်ဆုံးဒီတရားသည်အလုံးအမယ်တရားကျင့်ရမယ်တရားဟုတ်ပြီလားနေရာပုဂ္ဂိုလ်ဖြစ်ဖြစ်ဗဒ္ဓပါရမဖြစ်ဖြစ်ဘယ်သူမှစွကျင့်မှရမယ်တရားကိုတဲ့ငါသည်ကြိုးစားကျင့်မယ်ကြိုးစားကျင့်ကြအားထုတ်ရင်တဲ့တိုင်းတာတစ်ခုတော့ခရီးရောက်မှာပဲခရီးပေါက်မှာပဲအဲ့လိုဘုန်းကြီးတို့ပြိဿနှလုံးသွင်းပြီးတော့ကျင့်ရင်တရားမရနိုင်ဘူးလားရနိုင်တယ်ဆိုတဲ့အကြောင်းမာသီဝမထေရကြီးကအဲ့ဒါလက်တွေ့ပြသွားကျင့်ခြင်းခံခံငိုခဲ့ရမျက်ရည်ကြံ့ကြရတဲ့သတင်းကျွတ်ဒီအခုဒီနှစ်တော်ဖြစ်မသိပါမသိကြီးမငိုရတော့ခင်နောက်တစ်နှစ်လဲငိုစရာမရှိတော့ဘူးနောက်တစ်ဘဝအတွက်လည်းပဲငိုစရာမရှိတော့တန်တရားလက်စရပြီးတော့နိဗ္ဗာန်ကိုရောက်ပြီတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီဆိုတော့ရှင်မြတ်ကြီးဝတ္တအာရနဲ့နေရတဲ့ဘဝချမ်းချမ်းသာသာနေရတဲ့ဘဝဒီတော့ငါတို့ဒီလဲပဲဒီလိုကြင့်ကြံအားထုတ်မှဖြစ်မယ်။
ဩဝတ္တနာမဟုတ်ပဲနဲ့တကယ်တလေးတစားနဲ့ကြင့်ကြံမယ်ကြိုးစားမယ်လို့နှလုံးသွင်းကကြင့်ကြံပွားများဆက်လက်ပြီးတော့အထုံနေကြသဖြင့်ဒုက္ခခတ်သိငြိမ့်တဲ့နိဗ္ဗာန်ကိုလင်းမြန်စွာလွယ်ကူစွာနဲ့ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြပါစေကုန်သတည်းလို့ဆုတောင်းရင်းနဲ့ပဲတရားဏီကုံကျုပ်ကြဆိုဘောရိယပစ္စယဟောတုဣဒံသောပုံညမင်္ဂလံပုံညဘာကံသူလည်းပန္တုပမောတန္တုသာတိဝကာနောမြတ်သာကြည်ပါရမီယင်ကျူးဇာနိတုသရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမတ္တပြန်ဟောကြား၍ပွားများကျင့်ကြံဖမ္မံကျုကုံအတောရသည်ကုသိုလ်ပုံညမင်္ဂလာသည်ဘောရိယသစ္စာလေးအင်္ဂတစဉ်ကိုပြန်ရှင်းစုခုထုတ်ဖို့ယတံဘောရိညာဤပစ္စယဥပနိဒယမိယသဖြင့်မောချရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ခောတုစင်စစ်မသွေဖြစ်ပါစေတည်းဤရန်ပုံညပါကိသဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမတ္တပြန်ဟောကြား၍ပွားများကျင့်ကြံဗာမံကျုကုံအတောရသည်ကုသိုလ်ပုံညမင်္ဂလာဤဖို့ဘင်္ဂကိုလေသတ္တဝကကဗ္ဗမနိသမယဝိနည်းများစွာသတ္တဝအနန္တမန္တမယတို့သည်သုလဗံတူရွှင်လန်းကြည်မြေဝါကွာပုံစီရတကဲ့သို့ပီတိငွေစိတ်မှတုံးရအိတယုံတွေ့တုံးလို့မကြည်နုကိုပံရယူနိုင်ကြပါစေကုန်သတည်းသုလရံကိုစီကိုစီလုံးကြီးရဲ့จิตာရှင်ပြုံးအလုံးမြတ်တို့ရယူကြကုန်ပြီ၍ဗမောရံဒုကိုစိတ်နဲ့ပြန်လို့ဣဇာပြည့်ပြေကကြွယ်မဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါဗမောရံဒုလူပြည့်တယ်မကနာပြည့်မှဆက်သွယ်လျက်ထဲနယ်မြမချင်းလုံးမပြတဲ့ရင်ကဘာတုံအောင်တတ္တဟုံညက်လျက်မောက်ပြည့်လျင်ဝမ်းမြောက်ဝမ်းသာပတ္တနာအောင်စုခံကပြုလျင်သာဓုသံအောင်နမိတ်ဖြစ်အောင်မိတ်သိသွန်လာ